ဒီနေ့ရှင်းပြပေးမယ့်အကြောင်းအရာလေးကတော့ video editing software တစ်မျိုးဖြစ်တဲ့ wondershare Filmora 9 အကြောင်းလေးပဲဖြစ်ပါတယ်ပထမဆုံးအနေနဲ့ video editing စလုပ်တော့မယ်ဆိုရင်တော့မိမိ edit လုပ်မဲ့ video frame size တွေ frame rate တွေ video format တွေကိုသိထားဖို့ကအရန်ကိုပဲအရေးကြီးပါတယ်အဲ့ဒါလေးတွေကိုသိရှိနိုင်ဖို့အတွက် edit လုပ်မဲ့ video file လေးမှာ right click လေးတစ်ချက်နှိပ်လိုက်ပါအဲ့ထက်ကမှတစ်ဆင့် property ကိုရေးချယ်လိုက်ပါသူက general security detail previous version ဆိုပြီးတော့အပေါ်မှာဖော်ပြထားတာကိုတွေ့ရပါလိမ့်မယ်အဲ့ထက်က detail ကိုသွားလိုက်ပါအဲ့ဒီမှာသူက video ရဲ့ frame width တွေ frame height တွေနဲ့ frame rate တွေကိုဖော်ပြထားတာကိုတွေ့ရပါလိမ့်မယ်ဒီမှာတော့ frame width 1920 frame height ကတော့1080လို့ဖြစ်နေပါတယ်frame rate က 29.97 frame per second အနေနဲ့ဖော်ပြထားတာတွေ့ရပါလိမ့်မယ်လူချင်းမင်းတို့အနေနဲ့ editing သင်ခန်းစာများကိုသင်ယူချင်တယ်ဆိုရင်တော့ကျမတို့ရဲ့ Detach YouTube channel လေးကို subscribe လုပ်ထားပေးစေချင်ပါတယ်ရှင်ဗီဒီယိုအသစ်တင်တိုင်းသိရှိနိုင်ရန်အတွက်ဘေးနားက notification ခေါင်းလောင်းလေးကိုနှိပ်ထားဖို့လည်းမမေ့ပါနဲ့နော်Filmora 9မှာ video editing လုပ်ဖို့အတွက်ကျမတို့ပထမဆုံး select project aspect ratio ကိုရွေးချယ်ရမှာပဲဖြစ်ပါတယ်။အဲ့ဒီမှာသူက 16:9 11:9 16:43 21:9 ဆိုပြီးတော့သူက screen ratio လေးတွေကိုဖော်ပြထားတာတွေ့ရပါလိမ့်မယ်။ကျမတို့အခုဗီဒီယိုလေးကကြတော့16:9 wide screen နဲ့လုပ်ထားတာမို့လို့အချိုးလေးကိုရွေးချယ်လိုက်ပါမယ်။ new project ကိုယူလိုက်ပါတယ်အဲ့ဒီထဲကမှ media ကိုသွားပါမယ်အခုဒီနေရာလေးကတော့ edit လုပ်ချင်တဲ့ video file နဲ့အသံ file နဲ့ရုပ်ပုံတွေကိုခေါ်ထည့်ရမယ့်နေရာလေးပဲဖြစ်ပါတယ်အခုကျွန်မ video file တစ် file ကို import ခေါ်ထည့်ပြီးသွားပါပြီနော်နောက်တစ် file လေးရွေးချယ်မယ်ဆိုရင်ဒီလွတ်နေတဲ့နေရာလေးမှာ double click နှိပ်ပြီးတော့ video file လေးတွေကိုခေါ်ထည့်ပေးနိုင်ပါတယ် open လုပ်လိုက်ပါပြီscreen ရဲ့ output area တစ်ခုလုံးကို timeline area လို့ခေါ်ပြီးတော့အဲ့ဒီမှာ video track တစ်ခုနဲ့ audio track တစ်ခုကို default အနေနဲ့ပါဝင်နေပါတယ်အခုကျမတို့ edit လုပ်မဲ့ video file တစ်ခုကိုကလစ်နှိပ်ပြီးတော့ video timeline ပေါ်သို့ဆွဲတင်လိုက်ပါမယ်အဲ့ဒီချိန်မှာ box တစ်ခုကျလာတာကိုတွေ့ရပါလိမ့်မယ် match to media ဆိုတာကိုရွေးချယ်ပြီးတော့ကလစ်နှိပ်လိုက်ပါမယ်ကျမတို့အခု video file 3 file ကို video timeline ပေါ်မှာဆွဲတင်ပြီးသွားတဲ့အခါမှာတော့ video file လေးတွေကိုကြည့်တဲ့အခါမှာ play and pause လုပ်ဖို့အတွက် space bar ကိုအသုံးပြုပေးရမှာပဲဖြစ်ပါတယ်time ruler number လေးတွေကိုပြပြပေးချင်ပါတယ်ဒီ time ruler number လေးကကြတော့ video file လေးကိုအခုမြင်တွေ့ရတဲ့အနေထားနဲ့ချဲ့ခြင်းလည်းရတယ်ခြုံပြီးတော့ကြည့်ခြင်းလို့လည်းရပါတယ်သူကဒီပေါ်မှာတင်လိုက်မယ်ဆိုရင်နှစ်ဖက်များကောင်းလေးနဲ့ပေါ်လာတာကိုတွေ့ရပါလိမ့်မယ်ပညာရွှေ့ပြီးတော့ timeline မှာရှိနေတဲ့ပုံလေးတွေကိုခြုံချဲလုပ်လို့ရပါတယ်ဒီအနီအောင်မြင်းလေးကိုလည်းကိုလိုချင်တဲ့နေရာကိုရောက်ဖို့အတွက်ရွှေ့ပြီးတော့ video လေးတွေကိုကြည့်ရှုလို့လည်းရပါတယ်ကျမတို့ video file လေးတွေရဲ့ frame rate က 29.97 frame per second ဖြစ်တဲ့အတွက်အခုဒီအနီအောင်မြင်းလေးရှိတဲ့ time ruler numbers လေးမှာသူက29နေရာမှာ1 second အနေနဲ့ဝင်နေတာကိုတွေ့ရပါလိမ့်မယ်အခုဒီ preview လေးရဲ့ဒီအချိန်အတိုင်းအတာလေးမှာလည်းသွားပြီးတော့ကြည့်လို့ရပါတယ်သူက29ဆိုရင်1 second အနေနဲ့ဝင်သွားတာကိုတွေ့ရပါလိမ့်မယ်
video file တွေမှာမလိုချင်တဲ့နေရာတွေကိုဖျက်ပစ်ဖို့အတွက် split ကိုအသုံးပြုရမှာပဲဖြစ်ပါတယ်အခုကျမတို့ဒီ video file လေးမှာကိုဖျက်ချင်တဲ့နေရာလေးကိုတွားလိုက်ပါပြီးတဲ့အခါမှာ right click လေးတစ်ချက်နှိပ်လိုက်ပါအဲ့ဒီအချိန်မှာ box လေးပေါ်လာပါလိမ့်မယ်အဲ့ထဲက split ကိုရွေးချယ်လိုက်ပါ selection လေးဝင်နေတာကိုတွေ့ရပါလိမ့်မယ်အဲ့ဒီအရာလေးကို click နှိပ်ပြီးတော့ delete ကိုနှိပ်လိုက်ပါကိုမလိုချင်တဲ့ video အစိပ်ပိုင်းလေးတွေကိုဖြတ်တောက်ပြီးသားဖြစ်သွားပါလိမ့်မယ်ကျမတို့ဒီနေရာမှာ delete လုပ်လိုက်ပါပြီအဲ့ဒီလိုပဲနောက်ဘက်ကိုလည်းဆက်ပြီးတော့ကြည့်ပါမယ်ငကို original video file လေးတွေကအတန်ရောရုပ်ကောတွဲပါနေတဲ့အတွက်ကျမတို့အတန်နဲ့ရုပ်ကိုပြန်ပြီးတော့ခွဲထုတ်ပါမယ်အဲ့လိုခွဲထုတ်ဖို့အတွက်ကျမတို့ video file လေးတွေမှာ right click လေးနှိပ်ပါမယ်အဲ့ထဲကမှ detach audio ဆိုတဲ့အရာလေးကိုရွေးချယ်လိုက်ပါမယ်အဲ့လိုရွေးချယ်လိုက်တဲ့အခါမှာသူက video တက် audio တက်ခွဲထွက်သွားတာကိုတွေ့ရပါလိမ့်မယ် video က video timeline မှာကျန်နေခဲ့ပြီးတော့ audio ကကျတော့ audio timeline ကိုရရှိသွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီခါမှာကျမတို့ကငကိုမူလအတန် file ကိုမလိုချင်တဲ့အတွက်သူ့ကို selection မှတ်ပြီးတော့ delete နဲ့ဖျက်လိုက်ပါမယ်အခုချိန်မှာတော့ကျမတို့ video file 3 file လုံးကအတန်မပါဝင်မဲ့အယုတ်ကြီးပဲရှိနေတာကိုတွေ့မြင်ရပါလိမ့်မယ်နော်အဲ့ဒီအတွက်ကြောင့်နောက်ခံအတန်ထည့်ဖို့အတွက်ကျမတို့ဒီဘက်မှာရှိတဲ့ audio လေးကို click တစ်ချက်နှိပ်လိုက်ပါအဲ့ဒီထဲမှာကိုကြိုက်နဲ့တက်တဲ့အတန် file တစ်ခုကို audio timeline ကိုဆွဲထည့်လိုက်ပါရွေးချယ်လိုက်တဲ့အတန် file လေးကတွဲလျက်ရှိနေတာကိုတွေ့မြင်ရပါလိမ့်မယ်နော်အတန် file လေးကိုကိုလိုချင်တဲ့နေရာပေါ်မှာစတင်ပြီးတော့ပေါ်ထွက်လာစေချင်တယ်ဆိုရင်လည်းအတန် file လေးကိုအချုပ်ချဲလုပ်လို့ရပါတယ်အခုဒီမှာပြထားတဲ့မြားလေးကို drag ဆဲပြီးတော့အချုပ်ချဲလုပ်ယူနိုင်ပါတယ်နောက်ဖက်မှာပိုထွက်နေတဲ့အတန် file လေးကိုလည်း split လုပ်ပြီးတော့ဖြတ်ထုတ်လိုက်ပါတယ်audio timeline ရဲ့အလယ်မှာအစိမ်းရောင်မြင်လေးကိုတွေ့ရပါလိမ့်မယ်။အဲ့ဒီမှာသွားပြီးတော့ pointer လေးကိုထောက်လိုက်မယ်ဆိုရင်လက်ပုံစံလေးပေါ်လာတာကိုတွေ့ရပါလိမ့်မယ်။အတန် file volume လေးကိုအဲ့ဒီကနေမှအတိုးလျှော်လေးလုပ်ယူလို့ရပါတယ်။ drag ဆွဲလိုက်မယ်ဆိုရင်သူကလက်ဝါးလေးကနေမှတစ်ဆင့်လက်သီးစုပ်လေးပုံစံနဲ့ဖြစ်ပြီးတော့အတန် file ကိုအတိုးလျှော်လုပ်ယူနိုင်ပါတယ်။အခုထပ်ပို့ပြီးတော့အတန် file လေးကိုချိန်ညှိခြင်းနဲ့ဆိုရင်တော့audio timeline မှာ right click လေးတစ်ချက်နှိပ်လိုက်ပါအဲ့ဒီထဲကမှတစ်ဆင့် adjust audio ကိုရွေးချယ်လိုက်ပါ
အဲ့ဒီခါမှာကျမတို့ခုန video file တွေကိုခေါ်ထည့်လာတဲ့ space လေးအဲ့နေရာလေးမှာ audio ဆိုပြီးတော့ပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ် fade in ဆိုတဲ့နေရာလေးမှာ pointer လေးကိုထောက်ပြီးတော့ကဏ္ဍတန်မိုးလေးတွေကိုရွှေ့ကြည့်လိုက်တဲ့အခါမှာ audio တိုင်းလိုက်ရဲ့အရှိလေးမှာသူကပုံသဏ္ဍာန်လေးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်အဲ့ဒီလိုပဲ fade out ကို pointer လေးထောက်ပြီးတော့ကဏ္ဍတန်မိုးလေးတွေရွှေ့ကြည့်လိုက်တဲ့အခါမှာ audio တိုင်းလိုက်မှာရှိတဲ့အတန်ဖိုင်လေးရဲ့နောက်ဆုံးပိုင်းမှာသူကပုံစံသဏ္ဍာန်လေးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ် fade in ကို0တိုင်းထားပြီးတော့ fade out ကိုကဏ္ဍတန်မိုးတစ်ခုသတ်မှတ်လိုက်ပါတယ်ပြီးတဲ့အခါမှာ okay လေးကိုနှိပ်လိုက်ပါတယ်ဘယ်လိုလေးပြောင်းလဲသွားလဲဆိုတာသိဖို့အတွက်ကျွန်တော်တို့ဒီဗီဒီယိုလေးမှာပြန်ကြည့်ကြရအောင်အဲ့ဒီချိန်မှာ video file လေးရဲ့အဆုံးသတ်မှာသူကအတန်လေးကတဖြည်းဖြည်းချင်းပုံမှန်နေရာကနေတဖြည်းဖြည်းချင်းတိုးသွားတာကိုတွေ့ရပါလိမ့်မယ်အခု fade in ကိုလည်းကဏ္ဍတမိုးတစ်ခုသတ်မှတ်ပေးမှာဖြစ်တဲ့အတွက် audio တိုင်းလိုက်လေးမှာ right click လေးနှိပ်လိုက်ပါတယ် adjust audio ကိုရွေးချယ်ပြီးတော့ fade in တမိုးကိုသတ်မှတ်လိုက်ပါတယ်အဲ့ချိန်မှာ video file လေးရဲ့အစမှာပြန်ပြီးတော့နားထောင်ကြည့်မယ်ဆိုရင်သူကတီးလုံးလေးကအတန်တူတူလေးကနေတဖြည်းဖြည်းလေးမြင့်လာတာကိုတွေ့မြင်ပြီးတော့အဆုံးသက်ရောက်သွားတဲ့အခါမှာအတန်ကမြင့်နေရတာနဲ့တဖြည်းဖြည်းနှိမ်ပြီးတော့တိုးပြီးသွားတော့ဆုံးသက်သွားတာကိုတွေ့ရပါလိမ့်မယ်အခု transition လုပ်တဲ့အကြောင်းလေးကိုဆက်လက်ရေးပြောပြသွားမှာပဲဖြစ်ပါတယ် transition ကိုကြတော့သူက video ရဲ့အစရဲ့အဆုံးရဲ့နောက်ပြီးတော့ video define နဲ့ define နဲ့ကြားမှာအသုံးပြုပေးလို့ရပါတယ်အဲ့ဒီအတွက်ဒီပေါ်မှာရှိနေတဲ့ transition လေးကိုကလစ်တစ်ချက်နှိပ်လိုက်ပါအဲ့ဒီမှာငကိုမူလရှိထားပြီးသားရွေးချယ်စရာတွေအများကြီးရှိပါတယ်အဲ့ထဲမှာတစ်ခုကို video timeline ကိုဆွဲချလိုက်ပါဘယ်လိုပြောင်းလဲသွားလဲဆိုတာကိုသိရဖို့အတွက် space bar လေးကိုနှိပ်ပြီးတော့ကြည့်ရှုလိုက်ပါtransition ရဲ့ timelines ကိုလည်းကိုရွေးချယ်ပြီးတော့သတ်မှတ်ပေးလို့ရပါတယ်။သူ့ရဲ့ pointer လေးထောက်လိုက်မယ်ဆိုရင်အများလေးပေါ်လာပါတယ်။အများလေးကိုဆွဲပြီးတော့ချဲ့လို့လည်းရပါတယ်။ခြုံပြလို့လည်းရပါတယ်။ဗီဒီယိုမှာ title စာတန်းထုတ်မဲ့အကြောင်းလေးကိုဆက်လက်ပြောပြပေးပါမယ်။ title စာတန်းထုတ်ဖို့အတွက်ဒီဘော့က title ဆိုတဲ့အရာလေးကိုရွေးချယ်လိုက်ပါ။အဲ့ဒီမှာကိုကြိုက်နေတဲ့စာလုံးပုံစံလေးနဲ့ဒီဇိုင်းလေးကိုရွေးချယ်ပြီးတော့ဗီဒီယိုရဲ့စာတန်းပေါ်စေခြင်းတဲ့နေရာလေးမှာဆွဲချလိုက်ပါ။ဗီဒီယိုတိုင်းလိုက်အသစ်တစ်ခုအနေနဲ့ဝင်လာတာကိုတွေ့ရပါလိမ့်မယ်။စာသားတွေကိုပြောင်းလဲပြင်ဆင်ဖို့အတွက် selection မှတ်ထားလိုက်တဲ့အခါမှာဒီပေါ်မှာ font ပေါက်လေးပေါ်လာတာကိုတွေ့ရပါလိမ့်မယ်။စာသားတွေရဲ့ timelines လေးကိုလည်းကိုလိုချင်တယ်လို့ညလေးကနေဆွဲပြီးတော့အချုံချဲသတ်မှတ်ပေးလို့ရပါတယ်။တက်ရဲ့ site တွေကိုပြောင်းလဲပါမယ် alignment တွေချိန်လို့ရပါမယ် text style တွေရွေးချယ်လို့ရမယ် color လေးရွေးချယ်ပြီးတော့လည်းကိုယ်နဲ့တက်သလိုသတ်မှတ်ပေးလို့ရပါတယ်